จริงนั่นก็ไปเรียบอยู่เนาะทีนี้นี่แหละนะครับที่จะจองจะติดต่อทางแกดิอาก็ปัญหาชื่อเลยนะครับขออนุญาตสินะนะเสร็จนะครับชาวเยตลาณท้องตะปูเรียกสักดีชื่อไหนนะเสร็จนะสักนี้เป็นแล้วก็ไปนี่พูดตรงเนาะอินเทอร์เน็ตไลน์เนี่ยเนเน่ลิจ่าเนี่ยเราจะโพสต์ตีนอ่ะตลอดไม่ล่วยอูเนี่ย2นาทีแล้วตีนไล่ตาญา2นาทีแล้วมาโพสต์ก็ตက်ตัวอ่ะอาชีพนี้ตีนอ่ะโคบะยึกก็เลยไอ้ตายมั้ยเนาะไอ้ตัวเสียก็ตนายตีนงั้นซาเนาะ10นาทีแล้วก็ช่อมั้ยหอบล่ะเนาะตีนอ่ะตက်ไม่ล่วยได้ลูกไลน์กองนั้นคือจะเสียแล้วเนาะตนายตีนงั้นซาตัวมั้ยแล้วเสียแล้วคือကပီရှိပြီးနှက်ခပြေးတင်ဘာသာစကားဆိုရယ်စောက်လေးကိုခနေဆက်လက်တင်ကြမယ်။အနည်းကဘယ်ရောက်သွားပြီလဲဆိုရှင်ဆရာတို့ကစာမျက်နှာနော်ဆက်နှင်းဆိုလေးဒါပဲရှိရ71တူပါတော့ဆရာတို့မသိရသေးဘူးတော့နော်ဒီဟိုဟာလေးမှားထားတာနော်မှားထားတာမှားထားတဲ့အတွက်ဆရာတို့အဲ့ဒါလေးတော့နော်တွားတဲ့ကစာမျက်နှာ72ကိုတွားမယ်72ကမြန်မာယူရဇာတာတွေလက်သည်တနင်္ဂနွေမှာစနေအထိဂျိုးခွနပါနေသူဂျိုးတွေကိုခုနှစ်ပါဆိုပြောเนาะအပါဆိုတော့เนาะမြင့်မြတ်တယ်ဆိုတော့ထည့်ထားပါတယ် anti clockwise နိုင်လက်တံကြောင်းကန်တိုင်းသွားသည်တဲ့လက်သည်တရက်24နိုင်ရင်ယာသည်79တပတ်ပတ်တယ်လက်သည်24နိုင်ရင်ယာသည်79တပတ်ပတ်တယ်เนาะလက်ပတ်တာက24နိုင်ဆိုရင်တပတ်ပတ်တယ်ဟုတ်တယ်เนาะအဲယာသည်79ကိုသူကပတ်ပတ်လိုက်တယ်ဒါလက်เนาะပတ်တယ်အဲ့တော့တခြားဂျိုးတွေကသွားလို့နေလဲဆရာတို့ကသင်ရမှာပေါ့ဟုတ်မနော်အဲ့မှာ anti clockwise ဆိုတဲ့နိုင်လက်တံကြောင်းပြန်တိုင်းသွားပြီဒါပဲတချို့ဇာတာတွေမှာအနောက်တိုင်းဇာတာတွေအိန္ဒိယဇာတာတွေမှာဒီလိုရေးထားတာတွေရှိပါလိမ့်မယ်ဟုတ်ပြန်နော်ဒီလိုရေးထားတာတွေရှိပါလိမ့်ဆရာတို့ကတော့နော်သူကမိတ္တဒီမှာဆိုရှင်တိတ္တဒီမှာလည်းရေးတယ်ပြီးတော့မေထုံကရကသိင်ကံတူလိစာကနုမကာရာကိုမင်းဆိုတော့အဲ့လိုရှိရယ်ဆရာတို့ကတော့လက်ဝဲရစ်ဆရာတို့ကအသုံးပြုတယ်သူတို့ကလက်ရာရစ်အသုံးပြုတယ်နော်အသုံးပြုတဲ့ပုံစံကွဲပြီးမယ်ဆရာတို့ရဲ့နော်အားလုံးရဲ့နော်ဂျီမတ်ချက်ကတော့အတူတူပဲဘောပေါ့နော်အဲ့တော့ဆရာတို့မှာနော်မိတာပိတာမိထုံကရကဆိုရှင်ဘယ်လိုဆိုလက်ဝဲရစ်သွားမှာဟုတ်လားနော်လက်ဝဲရစ်သွားမှာအဲ့ဒါတော့ anti clock ဖတ်ဆရာတို့သွားမယ်လို့ဆိုတာဆရာဒီမှာ anti clock ဟာစွားတယ်တခြားစာအုပ်တွေမှာသွားပြီးတော့ဒီပုံစံနော် clock swipe ပေါ့နော်လက်ရည်ပုံစံတွေ့ခဲ့တဲ့ခါမှာဆရာအမှားပြောတယ်လို့ပြောကြတယ်ဖြစ်ပါလိမ့်မယ်အမှားပြောတာမဟုတ်ပါဘူးသူတို့ဒေတာသူတို့စနစ်သူတို့နိုင်ငံရဲ့နော်ပုံစံနဲ့သုံးတာပါနော်ဆရာတို့သုံးတဲ့ပုံစံကတော့လက်ဝဲရစ်ပါနော်အဲ့ဒါလေးသိရမယ်ဟုတ်လားနော်နောက်တစ်ခုကြည့်မယ်เนาะအဲ့တော့လက်ဆိုတာ၄မျိုးရှိတယ်။ဒါတော့လက်ဆိုတာကเนาะ right side เนาะသူကဘာလို့ဆိုပါဝါတခုစွာတခုစရတယ်။ဟိုအရှိလောကရမုန်းကုတ်ဆက်ဝန်းနဲ့တော့ပြူထွက်လာတဲ့နက္ခတ်ကျေစုလေးကိုဆရာတို့ကလက်ဖြူလူတယ်။အဲ့နက္ခတ်ကျေစုကဘယ်ယာဒီထဲမှာရှိတယ်။အဲ့ယာဒီကိုဆရာတို့ကเนาะနက္ခတ်ကျေစုတည်တဲ့ယာဒီကိုဆရာတို့ကဘာလဲလို့ခေါ်မှာ။ဟုတ်ပြန်เนาะအခုမနေ့ဆွဲဆိုလို့ရှိရင်ကရကကနေတော့စတင်ပြီးတော့လက်ကထွက်လာပါလိမ့်မယ်။အဲ့တော့ဆိုဆရာတို့ကကရကလေဘယ်ကျေစုပေါ်ကနေတော့ထွက်ပေါ်လာတာသာသဖြင့်ပြောမယ်အဲ့ဒီမှာလက်ကို၄မျိုးရှိတယ်ဆရာတို့လက်က၄မျိုးရှိတယ်နော်နံပါတ်၁ကအာရဏလက်နှစ်ကဇာနမလက်သုံးကမုဟုဒ္ဓလက်လေးကကတ္တနာလက်ကိုဖြစ်သည်တဲ့အာရဏလက်မိခင်ဝန်းနဲ့စတဲ့ပရိသတိကိန်းအောင်သောအချိန်မျိုးရှိသောလက်ကိုအာရဏလက်ခေါ်သည်မိခင်ရဲ့နော်ဝန်းနဲ့မှာစတဲ့ပရိသတိကိန်းအောင်သောအချိန်မျိုးရှိတော့လက်ကိုအာရဏလက်ခေါ်သည်ဝဲချိတ်ကိန်းအောင်လာတော့ဆရာတို့ကတော့မသိဘူးပေါ့နော်ဘာလို့လဲဘယ်သူဖြစ်ဖြစ်ဒီကလေးကငါဘယ်နှစ်ဘယ်လဘယ်ရက်မှာဝန်းနှင်းကိုနော်ဝင်လာတယ်လို့ဘယ်သူကတော့မသိပါဘူးဘောပေါ့နော်ဒါပေမဲ့ပညာရှင်တွေအနေနဲ့နော်သိနိုင်တယ်ဆိုတဲ့အချက်တွေတော့ရှိတယ်ဒါပညာရှင်ကဏ္ဍဟုတ်ပြန်နော်ပညာရှင်ကဏ္ဍ
အဲ့တော့ဖះသူကနော်ဖះသူကဘာလဲဖះကနော်မေတော်မင်းနှစ်သားနော်မေတော် sorry ဖះကနော်မေတော်မြာရဲ့နော်ဝမ်းကြိုက်တဲ့ဘွားဝမ်းကြိုက်တဲ့ထဲမှာဝင်ရောက်တဲ့အချင်းဆိုမရှိဘူးလားရှိတယ်ဟုတ်လားနော်အဲ့လိုချိန်တယ်အဲ့ဒီဘုပရိတ်တွေစတင်မိခင်ဝင်နေဝင်ထွင်းလာလိုက်တဲ့စတင်ပရိတ်တွေကိန်းအောင်တော့အချင်းရှိတော့လက်ကိုအာရဏလက်လို့ခေါ်တယ်ဒါပေမဲ့ဆရာတို့တိတ်တော့အတော့မပြပါဘူးဟုတ်ပြီနော်ရှာခွေရတဲ့ခက်တယ်အဲ့ဒါတော့ဒါမှဆရာတို့ရဲ့ဓမ္မယူအောင်ဆိုရှင်ပရိတန်ဒီနက္ခာဆိုတာရှိတယ်နော်ပရိတန်ဒီနက္ခာဆိုတာရှိပါတယ်နော်အဲ့ဒါကိုဆရာတို့ကနော်ဟိုပေါ့နော်တိုင်ဆယ်ပါဟိုမှာနော်တန်ဒီနက္ခာပေါ့ပရိတန်ဒီကိုဆရာတို့ကဟိုစာတော်လေးကတန်ဒီလိုပဲကြည့်လိုက်တာဟုတ်လားနော်အဲ့ဒါပရိတန်ဒီနက္ခာဆိုတာရှိတယ်ဟုတ်လားနော်အဲ့ဒါကမြန်မာထဲမှာတော့အသုံးများတယ်အဲ့ဒါကြောင့်ဆရာတို့မိခင်ဝင်နေတာစတင်ပရိတန်ဒီเนาะကိန်းအောင်တော့ချင်းနေရှိတော့လက်ကိုအာရဏလက်ကိုခေါ်မယ်နောက်တစ်ခုကဇာနမလက်ဇာနမလက်ဆိုဒီမှာမိခင်ဝင်းမကျွတ်ချိန်ဝါမွေးဖွားသောအချိန်ရှိလက်ကိုခေါ်တယ်အဲ့တော့ဆရာတို့အခုမင်းကဘာလက်လဲဆရာတို့ကဇာတာဒီမှာဖွဲ့ထားတဲ့လက်ကမိခင်ဝင်းနဲ့ကကျွတ်ချိန်တုံးမဟုတ်မွေးဖွားချိန်မှာရှိတော့လက်ဟုတ်လားเนาะအဲ့ဒါကိုဇာနမလက်လို့ခေါ်တယ်အဲ့တော့ဘာလဲလို့ခေါ်လဲဆိုတော့ဒါနမလဲနော်ဒါနမလဲအဲ့တော့ထပ်ပြီးတော့တော့နော်အဖော်တို့ခေါ်တယ်ဥဒယလက်လို့ခေါ်တယ်နော်ဥဒယလက်လို့ခေါ်တယ်ဒါမဲ့အတုံးများတာဥဒယလက်ဆိုပြီးတော့ပဲအတုံးများတယ်ဘာပဲအတုံးများလဲဥဒယလက်ဒါတာပဲလို့ပြင်ဥဒယလက်နော်ဥဒယလက်အဖြစ်ပဲအတုံးများတယ်ဒါနမလဲဆိုတော့အတုံးမများဘူးဒါကြောင့်ဒါနမဆိုတဲ့ဇဂရက်ကနော်ခတ်စင်းစင်းဖြစ်သွားတယ်ဟုတ်လားနော်အဲ့မှာဆရာတို့ဘာလဲဆိုဥရိယလက်ဆိုတာကတော့အတိများလာတယ်နောက်တစ်ခုကမူဟုတ်တာလက်ရှင်ပြုတ်တယ်နာတမယ်လက်ထမင်္ဂလာစသောဒါမှမဟုတ်ရှင်အိမ်ဆောက်မင်္ဂလာစသောကိစ္စများအတွက်တွက်ချက်ယူရတဲ့လက်ကိုဆိုလိုသည်အဲ့ဒါအခါလက်လို့ခေါ်တယ်ဒါကအခါလက်ဘယ်ချိန်ပြီးမယ်အိမ်ဆောက်မယ်အိမ်ဆောက်တဲ့အခါမှာနှစ်စင်ကြခြင်းအိမ်ဆောက်တဲ့ကနှစ်စင်ကြပြီးဒီနှစ်ဆောက်လို့ရပြီအဲ့နှစ်ထဲမှာလိုက်စင်ကြခြင်းကိုယူတယ်ဘယ်လဆောက်လို့ကောင်းမယ်เวลาเรมามาเบนี่สินเจจิงอ๋อเบนี่อ่ะก้าวเนไอ้นี่แท้มามาเบนักไข่สินเจจิงเนาะนักไข่สินเจจิงอะลุตรงอ่ะเนาะเฉยอีอกုံสินเจวาบิซื้อได้เฉยงูเนาะไอ้เฉยนี้โหเสียรุก็ไอ้ซอกผู้อคาไปเดไอ้เฉยนี้กูเสียรุก็อคาเล็ดลุขอเดอะเรากูเนาะบะมาเรียก็อคาเล็ดลุไปပြောไล่ได้มันอคาเล็ดก็เนาะเวยาดิเนาะเป็นนักขะနော်ဘက်တရင်ဘယ်နဝင်နော်အစတပြင်းအဲ့လိုစုမယ်အဲ့တော့ဘန္နနာကြီးဘန္နပြဘန္နဗီဇာဘန္နခရာချိန်တွေအစတပြင်းနော်အချိန်လေးပေးရတယ်အဲ့ဒါကိုမူဟုတ်တာလက်လို့ခေါ်တယ်လူတွေအားလုံးခေါ်တာအခါလက်လို့ပဲခေါ်လိုက်တယ်မူဟုတ်တာဆိုတဲ့စကားကနော်နည်းနည်းစိတ်ငွားလို့ဖြစ်သွားတယ်အဲ့တော့မှတ်ထားမယ်မူဟုတ်တာဆိုတဲ့စကားအခါလက်လို့သိရမယ်နော်တမောရှင်းပြတဲ့လက်တွေလေးကပြတနာလက်ဇာတာရချုပ်မှတ်စာမရှိစသည်လို့မရှိပဲမင်းတို့မွေးတက်ကြခုနဲ့ရက်လာနေ့အချိန်မသိသူများကိုဟောပြောရတယ်ဝေဒင်ဆရာနဲ့ဝေဒင်မေးသူတို့တွေ့ဆုံတော့အချိန်ရှိလက်ကိုဆိုလိုသည်အဲ့ဒါကိုပြတနာလက်ပူဇာလက်ပြတနာလက်လို့ခေါ်မယ်ပြတနာဆိုတာကနော်ဆရာတို့ကပြတနာလို့နော်ခေါ်တယ်တစ်ခါလေးကျတော့ဘာသာပြန်နေရနော်ပြတနာဆိုတဲ့စကားတော့တယ် program နော် PROBLEM program ဆိုတာလည်းတော့အမီနော်အမေးပုစာတစ်ခုပဲဒါပဲဆရာတို့က problem ဆိုတော့ပြဿနာဆိုပြီးတော့ပြဿနာတော့ဓာတ်ရိုက်ပြန်လိုက်တစ်ခါတစ်ခါလေးကြတော့စကားလုံးတွေစိတ်ကုန်အောင်နော်ဆိုတော့ဆရာတို့ကအကြောင်းငါတင်နေနော်အဲ့တော့ဆရာတို့ကဟိုဘာ problem တစ်ခုနော်တင်မယ် problem တစ်ခုတင်မယ်ဆိုတော့ပြဿနာတစ်ခုတင်မယ်အဲ့လိုသွားပြောတာပေါ့ဘူးအမှန်တော့အမေးပုစာတစ်ခုတည်းဆရာတို့တင်တာတခါလေး problem ဆိုတော့ပြဿနာလို့တခါလေးစကားရက်တည်းကဓာတ်ရိုက်သွားပြီးယူလိုက်တာနော်သူကနော်ဒီကကေဘီနက်ခပ်ပေးတယ်မှာကေဘီနက်ခပ်မှာပြောနက်ခပ်ပေးတယ်စောင့်ဝေးလေးရှိတယ်ကေဘီနက်ခပ်ပေးပြင်ဖြင်းတယ်ကေဘီနက်ခပ်ပေးတယ်ဖြင်းတယ်နော်ကေဘီနက်ခပ်ပေးတယ်ဖြင်းနော်မခေါ်နိုင်တော့ဆက်တနာမရှိရအဲ့ဒီမှာဘာသာပြန်ကမခေါ်နိုင်တဲ့နေရာမှာဘာလဲဆိုမဟုတ်နိုင်တဲ့နေရာမှာမဟုတ်နိုင်တော့ဆိုတဲ့အရာလေးကိုဆရာတို့ဖြတ်လိုက်တယ်။သူကမဖြည့်ရှင်းနိုင်တော့မဖြည့်ရှင်းနိုင်တော့
ပြဿနာမရှိလို့ဆိုရေးထားတာအမှန်တည်းပြဿနာ program အင်္ဂလိပ်လိုပါတော့ BLE ရ program နော်ဒါကြတော့ပြပြီးနှက်ခတ်ပြီးပြမဖြေရှင်းနိုင်တော့အမေးပုတ်စာမရှိလို့ဘာသာပြန်မှာတစ်ခါလေးကြတော့ဘာသာပြန်ကပြဿနာဆိုနေဘာသာပြန်တစ်ခါဟိုဘောအောက်ကလူကပြဿနာဆိုဘာလဲငါတစ်ခါလေးကအဲ့လိုဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုပြဿနာဆိုအမေးပုတ်စာပါအဲ့တော့ဘေးရင်မေးကျင်တဲ့သူကဘေးရင်စာသိလိုက်တဲ့သူတိကျတဲ့မိကုံးလေးတစ်ခုမေးမှာဟုတ်ပြီနော်ဟုတ်ဆိုငါတော့စာမွေးဖြေမှာရင်ကြီးလေးထိတ်လာပြီနော်စာမွေးအားလည်းဖြေတော့မှာအဲ့အောင်မအောင်ငါလည်းတိကျနေစာရည်လည်းတိတ်မရဘူးအောင်မမလားမအောင်ဘူးလေတိကျနေခါသူ့ရဲ့ပြဿနာတွေကိုဘေးရင်စာဖြေတင်ပြတဲ့အချိန်လေးအဲ့တော့ဘေးရင်စာနဲ့ဘေးရင်မေးသူတွေ့တဲ့အချိန်အဲ့ဒါကိုဘာလဲဆိုရှင်ပြဿနာလက်လို့ခေါ်တယ်အဲ့ဒါကိုဖူရာနော်လက်ဘာလဲလေဖူရာလေအဲ့ဒါကိုဖူရာလို့ခေါ်တယ်နော်ခူရလက်လို့ခေါ်တယ်ခူရဆိုတာကတော့အလိုကတော့ပြဿနာဖြစ်တဲ့အချိန်မှာမိတယ်ရှင်းလုံးကဟိုပါဘောနော်ဆရာတို့ကဒါဘုဒ္ဓတာတွေပြောမှတယ်ပါရှင်းလုံးဆိုရင်နန်းတွင်းထဲမှာဟိုဘယ်လိုပညာရှိလေးရှိတယ်ပညာရှိလို့ပြောတယ်ပါရှင်းလုံးပညာရှိဆိုရှင်ပညာရှိဆိုတာကနော်ပညာရှိဆိုတာဆရာတို့ပြောအောင်ပါပညာရှင်းလုံးတတ်မှတ်တဲ့ပညာရှိဆိုတာကနော်ဘာကမလဲဆိုရှင်နော်ပညာရှိဆိုတာကတော့ဟိုပါဘောနော်အာကျတော့ဒီဒီဘေးရင်လည်းတာဘေးရင်ကျန်းကန်တာမယ်ဒါသွားချင်ချင်တာဒါပြင်နေရှိခတ်လာနော်ဘေးရင်ကျန်းလေးသွားချင်ချင်တာမယ်နောက်တော့ဘာလဲဆိုရှင်ဆရာတို့ကနော်ဒီဘောပေါ့နော်ရာဇဓမ္မနော်နောက်တော့ရာဇဓမ္မနောက်တော့ဆရာတို့ဥပဒေပေါ့နော်ဒီဥပဒေဥပဒေနော်လူလောကဥပဒေဒီလိုနားလေရဟုတ်မလားပညာရှင်ကဘာလဲဆိုရှင်နော်ဒီရာဇဓမ္မနော်ငါဥပဒေရဲ့နော်လူတွေအတွက်ဓမ္မအဲ့တော့အဲ့လိုသိရမှာနော်အဲ့လိုလေနားလည်မှသာတော့ဘေးဘောပညာရှိဖြစ်တာပေါ့အဲ့တော့ပညာရှိတို့အမြဲခံထားတယ်အမြဲခံထားတဲ့ပညာရှိရှေရိခလာသာပြရနန်းတွင်းထဲကပညာရှိတွေဝင်ရတယ်ပညာရှိတို့မင်းများတယ်ဆွေးနွေးတယ်တိုင်ပင်တယ်ဘယ်ရန်အဲ့လိုလုပ်တယ်အဲ့ပညာရှိဆိုရှေအဲ့ပညာရှိတွေကအမြဲတမ်းခံထားတယ်အဲ့ဒီမှာပြဿနာတစ်ခုပေါ်လာမှမေးတဲ့ပညာရှိရှေအဲ့ပညာရှိတို့ပူရာကြီးလို့ခေါ်တယ်ဘာလို့ခေါ်လဲဆိုပူရာကြီးကိုခေါ်တယ်ရှင်းတော့ပူရာကြီးကနော်ဆရာတို့ဆရာပုံသားတွေကနည်းနည်းများတယ်ပူရာမှာနော်အသားပြူတဲ့သူရှိတယ်ပူရာဖြူအသားညိုတဲ့သူတွေရှိတယ်ပူရာညိုဟုတ်လားနော်ပူရာကူတွေပူရာညိုတွေရှိတယ်ပူရာဆိုတက်ကရာတစ်ခုဘယက်ဆက်ထွက်တိုက်အက်ဆက်တက်ထားမှာအက်ဆက်အောင်းနိုင်မလားအောင်းနိုင်ပြီလို့ရှင်နားထဲမှာရှိတဲ့ပညာရှိတွေလည်းမေးတယ်အဲ့တော့ပြဿနာတစ်ခုကိုတင်ပြတဲ့ခါမှာကြောကြောချက်ချင်းဖြစ်ရှင်းနိုင်တဲ့ပူရာကြီးတွေကိုလည်းခုံပေးတယ်ဟုတ်ပြီနော်ပူရာကြီးကအများကြီးရှောက်မမင်းနဲ့မင်းတစ်ခုတည်းမေးမေးတဲ့အောင်ငါဖြစ်နိုင်တယ်ဒါပူရာလားအဲ့တော့ဆရာတို့ခုတင်တာပူရာကိုတင်ပါဟုတ်ပြီနော်နားလည်နော်ပူရာကို one question အတွက်တင်တာပူရာဘာဖြစ်လဲ one question အတွက်တင်တာဟုတ်ပြီနော်ဆောင်းမဲအောင်မလားလို့မေးဆရာတို့စီလာမေးလို့ရှင်ဆရာတို့အောင်မဲကြမယ်တစ်ခုတည်းတစ်ခုပြောမှာအဲ့ဒါကပူရာဟုတ်ပြီနော်ဒါကြောင့်ပြဿနာလက်ဆိုတာဇာတာတွေရက်ချုပ်တွေမှတ်စာတွေစသည်တို့မရှိပဲမိမိတို့ယူငွေတက်ကြေခုနှစ်နော်လာရနေ့ချင်းမတိသူများကိုဟောပြောရတယ်ဘေးရင်ဆရာနဲ့ဘေးရင်မေးသူတို့စုံတွေ့သောအချင်းရှိလက်ကိုဆွတ်လို့ဒီအဲ့ဒါခူရလေးခေါ်လိုက်တယ်ဆိုလို့ရှိရင်ဩနော်ခူရလေးဆိုတော့မိန်းကလေးတစ်ခုခေါ်လိုက်တယ်ပေါ့ဒါပဲဟုတ်ပြီနော်ခူရဟုတ်ပြီနော်အဲ့တော့ဒီခါလေးရှိတယ်ခူရဆိုတာကမိန်းကလေးမေးတာဒါပေမဲ့ဆိုအဖြစ်ပြက်တစ်ခုကလူကြောက်ဟောကားတိုက်သွားတယ်ကားတိုက်မှာရှိတဲ့အချိန်ကားတိုက်တဲ့ဇာတာလေးအဲ့ဒါလေးကိုခူရဇာတာပါဆိုပြီးတော့ပြောလို့မရဘူးအဲ့ဒါကပါလေအဖြစ်ပြက်ဇာတာဘာဇာတာလဲအဖြစ်ပြက်ဇာတာဒီလိုလေခွဲခြားစစ်ပြားပြဖို့လိုအပ်တယ်ဟုတ်ပြီနော်အဲ့ဒါအဲ့ဒါဆိုဆရာတို့လက်မျိုးစား၄မျိုးရှိတယ်အဲ့ဒီမှာအာရာရလက်အဲ့ဒါကအမိဝင်းဝင်းထဲမှာရှိတဲ့ပရိတန်တေတည်တဲ့အချိန်မှာရှိတဲ့လက်နောက်တစ်ခါနော်ဒါနမလက်မွေးဖွားချိန်ခါမှာအမိဝင်းကချစ်ချိန်သူ့မို့မွေးဖွားတဲ့အချိန်မှာတွေ့နော်ရှိတဲ့လက်အဲ့ဒါကမူလလက်မူလဇာတာမှာတုံးတယ်မူရလက်ဆိုတာကနော်အခါပေးတဲ့ခါမှာတုံးတယ်နော်ရှင်ပြုနာတမင်္ဂလာအစရှိတဲ့နော်အခါပေးတဲ့ခါမှာတုံးတယ်ပြဿနာလက်နော်ပြဿနာဆိုခူရလက်နော်အဲ့ဒါကဇာတာတွေရက်ချုပ်တွေမှတ်စာတွေမရှိဘူးအဲ့မှာဇာတာဆိုတာကမွေးတက်ကြစ်နော်လူကြောက်ရဲ့နာမနောက်တစ်ခါမွေးတက်ကြစ်အဲ့မှာလာရဲ့နော်နေအချိန်နော်သူရဲ့နော်သာတိဝိဇာတိ
အဲ့ဒါဒီနေဖွဲ့ထားတဲ့ဟာကိုဆရာတို့ကဇာတာလို့ခေါ်တယ်ဘာဇာတာလို့ဘာလို့ခေါ်လဲဇာတာအဲ့ဒါကိုလူကျောင်းရဲ့မူလဇာတာဘာဇာတာလဲမူလဇာတာလို့ခေါ်တယ်အဲ့မှာဇာတာဆိုတာပြောမယ်ပြီးတော့မှရချုပ်နော်ရချုပ်အမူလသာတာသူကနော်အဲ့တော့အစင်ကျဲတွက်ထားတာဘာတွက်ထားလဲအစင်ကျဲတွက်ထားတာရက်ချုပ်ဆိုတာကနော်ရက်ချုပ်ဆိုတာကနော်အဲ့ဒီမှာမွေးတက်ကလေးရက်လာနေအချိန်နေတော့အုံပါတယ်ဒါမဲ့သူကအစင်ကျဲတွက်ထားခြင်းမရှိဘူးအစင်ကျဲတွက်ထားလားအစင်ကျဲတော့မတွက်ဘူးနော်အကုန်လုံးအစင်ကျဲမတွက်ထားဘူးမှတ်စာဆိုတာမှတ်တမ်းတင်ထားတဲ့စာမှတ်စာပါလေမှတ်တမ်းတင်ထားသောစာမှတ်စာတော့မှတ်တမ်းတင်ထားသောစာအဲ့ဒါကိုပြောမယ်ဆိုရှင်နော်ဇာတာရေးလို့ရှင်နော်ဇာတာရေးလို့ရှင်ခုနှစ်ကျောင်းရေးရတယ်ဇာတာရေးလို့ရှင်မနေ့ကျောင်းရေးရလဲခုနှစ်ကျောင်းရေးပြီးတော့ရက်ချုပ်ရေးရင်၅ကျောင်းလေးရေးတယ်မှတ်စာဆိုတာကနော်စာရေးပုံပေါ်ရဲ့မှတ်ဘယ်ပုံမှမှတ်တာတော်ဆိုတချို့ဒေတာတွေမှာဆိုရောနေတယ်ဆိုရှင်ဘာလို့လဲဆိုရှင်နော်ဝါပုံမှာမှတ်ထားတာဟုတ်ပြန်နော်ဝါဘောမှတ်တာတချို့တစ်သားဘောမှာမှတ်ထားတာเนาะတစ်သားဘောကခင်းနေရေးမှတ်ထားတာအဲ့ဒါတွေကမှတ်စာတချို့ကြတော့ဘယ်ဘောမှတ်လဲဆိုတော့ထရွက်ဒီဘောမှာမှတ်ထားတာเนาะအဲ့တော့ကို့ရွာနာနေရရှိတဲ့ထရွက်အဲ့ထက်မှာမှတ်ထားတာရှိတယ်တော့မှတ်စာလေးဒီရေးတဲ့လူတွေကပုံကြီးတွေရှိတယ်အဲ့တော့ရွာတွေကเนาะအဲ့တော့ဘေးရင်ဆရာလေးရှိတယ်အဲ့ဒါတွေကမှတ်ထားတာအဲ့မှတ်စာလေးပြပြီးနောက်ကျမှဘာလုပ်လဲဖြစ်ရှင်ရက်ချုပ်တို့ဇာတာတို့ဖွဲ့ရတာဟုတ်လားเนาะမှတ်စာလေးရှိရအဲ့တော့မှတ်စာဘယ်နှထားဆိုခေါင်းမူးထိုးထားတယ်နော်နေရာတဲ့ထားလက်တဲလေးနဲ့နေတယ်နော်မှတ်စာလေးကထားလက်နော်ထားလက်အပေါ်အမိုးလေးပြင်လိုက်တာပျောက်သွားတာမျိုးဖြစ်တတ်တယ်အဲ့တော့နောက်ကြမှတ်စာလေးဝါကြည့်လောက်လေးတွေမှာထည့်တာလေးများလာနားလဲနော်အဲ့တော့ဝါကြည့်လောက်လေးကိုမှတ်စာလေးထည့်တယ်ဟုတ်ပြီကဲဆရာတို့ဂျိုတို့ဤတွားနှုတ်များဆိုတဲ့စံပုတ်တိထက်ကလေးဆရာတို့အခုဒါတည်ရမယ်ခုနကတော့လက်တီ24နာရီတရက်မှာတပတ်သွားတယ်လက်တီနော်ဟာဒီဒါတာခွင့်ယူလက်ဒီပတ်လိုက်တာနော်ပတ်လိုက်တာအဲဇာတာကွန်ကြီးကိုခရီးဆိုရင်မနေ့အစောကြီးနော်တနင်္လာနေ့ကျိုးဝင်းနဲ့လက်နဲ့နော်ဖူးထွက်လာလိမ့်မယ်သူကအဲ့လိုပတ်လိုက်တာပတ်လိုက်တယ်နော်ပတ်လိုက်တဲ့တပတ်နော်တပတ်ပြီး24နာရီကြာတယ်နော်24နာရီကြာတယ်သူလက်ကတရက်ကိုတပတ်ပတ်တယ်အဲ့တော့တရက်ကိုတပတ်ပတ်တယ်ဆိုရင်ယာဒီက12ယာဒီဖြစ်တဲ့အတွက်တရာဒီကို2နာရီကြာမယ်ဟုတ်လားနော်24နော်24ကိုဆရာတို့ကဗာလဲဆို7နဲ့စနော်2နာရီအဲ့ဒါလက်တလက်ရဲ့ရာသီတစ်ခုမှာနေနိုင်တော့နော်ကာလအဲ့ကာလက2နာရီရေဘွားဖြစ်2နာရီတလက်နှုံးနဲ့သွားမယ်ဟုတ်လားနော်2နာရီဘာဖြစ်လဲတလက်နှုံးနဲ့သွားမယ်အဲ့ဒါကြောင့်လက်ဒီတရက်ကိုနော်ရာသီဆက်ကိုတပတ်ပတ်တယ်အဲ့တော့နောက်ထပ်ဂျိုဒီဘယ်လိုပတ်လဲဆိုတာဒီလင်္ကာလေးနဲ့သွားမယ်နော်ဒါရေဘွားလင်္ကာလေးပါအဲ့ဒါယူအတိကျလို့လေမှတ်မှတ်နေအတိကျတွေကတိကျတဲ့နော်အချိန်ရောက်တဲ့ခါမှာတိကျတဲ့သင်ရတာဂျိုတို့ဤလက်သွားနှုံနော်ဂျိုတို့ဂျိုလက်တို့ဤသွားနှုံများစောက်ဖို့တိထအဲ့ဒီမှာဂျိုရှစ်စုံပျော်သည်မဆရာတို့ဂျိုကိုဘယ်နှခုထည့်လဲဆိုတော့ဂျိုကိုဆရာတို့ဂျိုခုနှစ်လုံးရှိတယ်ဘယ်နှလုံးရှိလဲဂျိုခုနှစ်လုံးအဲ့ဒီမှာဆရာရောင်လေးထည့်ထားပြီးတော့ဘာလို့လဲဆိုရှစ်လုံးလို့နော်ဆရာတို့အခုပြောထားတယ်ကျော်တော့တော့တန်တိကပြက်ကလေးတွေမှာဂျိုးရှစ်လုံးယာဒီအန်တာလိတ်တာနဲ့တကွဆိုတော့အဲ့ဒါတွက်ချက်ပြီးဖို့ဆရာကြီးဦးဘိုးထွေးကတွက်ချက်ပြီးဖို့ပြထားသည်ဆိုတော့တန်တိကဇာတာတွေရှိမယ်အဲ့ဒါဂျိုးရှစ်လုံးဟုတ်မလားနော်ယာဒီအန်တာလိတ်တာပါတယ်အဲ့တော့ဆရာတို့ဒါလေးကြက်မယ်ဆိုရှင်ဂျိုးရှစ်စုံပျော်သည်မဖို့ပြပြီးမှန်သွားတော်ကြွပြီးစန္ဒရာမှာနှစ်အန်တာနေတမွန်နှစ်အန်တာနေတမွန်စင်ပူးနေကလုံးမှာတမာတာမျက်စိမယွန်းရွှေချင်းသိကိတရာနမာတာမယွန်းမစွန်းလ30ထိမ့်ထိမ့်ထွန်းရှိန်ရှိန်ဝန်းတော်ဒီဂူရူဂျိုတနစ်စင်ရောင်နဲ့18လမီခေါ်ကြတဲ့ဆိုတော့နော်ဆာမင်းနာဘယ်လောက်သွားမလဲဆိုရှင်နော်30ကိုပြန်သွားဆာမင်းနာဘယ်သွားမလဲ30ကိုပြန်သွားကိုယ့်နေကိုနော်အဲ့ဒါနံပါတ်လေးပြန်တက်မယ်နော်ခေါ်ကြတဲ့လာရဒီမှာခါအညီစံကြမှမှန်နဲ့စရှင်းနောက်လွဲလင်ရှင်းနောက်ခွင်လွဲခဲ့ပေလင်တော့အဲ့တော့ရာနဲ့တရားစင်ရက်ကပင်ချစ်အောင်ပါလေလို့အဲ့လိုဆိုတယ်အဲ့မှာရာဟာပူးမင်းနဲ့နော်ပူးကြွက်နဲ့နော်ပူးကြွက်နဲ့တရားစင်ရာဆိုတာပူးကြွက်နဲ့နော်ပူးနဲ့ကြွက်ကိုအဲ့ရာနေရာလေးမှာဘာထက်လဲရာနေရာလေးမှာဆရာပြော
နော်ပူးကျွဲ့လို့မှတ်ထားတယ်ဘာမှတ်ထားလဲပူးကျွဲ့နော်ဟုတ်ပြီနော်အဲ့တော့ဆရာတော်အခုဒီမှာနော်ဆရာတော်လည်းနည်းနည်းရေးပြနော်ဂျိုရှစ်စုံနော်ဂျိုရှစ်စုံပြောတယ်မြတ်နော်ပေါ်ပြမှမှန်သွားတော်ကြွပြီးစန္ဒရာမှာနှစ်အန္တာနိတမောဟုတ်ပြီနော်အဲ့ဒါလေးကိုဆရာကပြောမယ်အော်ဆရာကချက်ချင်းလေးတည်အောင်နော်အဲ့တော့တနင်္ဂနွေဂျိုးသွားနှုတ်နောက်တစ်ခါတနင်္လာဂျိုးနောက်ကင်းပါ那个葡萄酒加咖啡到家分离那个在那里就考虑考虑的技巧在那里就我独立的考虑在那里就在那里就在那里就考虑那在那里就在考虑的那个独立的考虑那个独立的考虑那个独立的考虑考虑考虑နော်ဒါကဘာမှုရာသာတဲ့ဟာရိစာတဲ့နော်နော်ဟာတိနော်ဟာရိစာတနင်္လီခေါ်တယ်တူရိယခေါ်တယ်ဘာမှုရာသာခေါ်တယ်နေမင်းလို့ခေါ်တယ်ဖတ်ပြီးလည်းအဲ့လိုတွေခေါ်တယ်ပေါ့ဟုတ်ပြီနော်တနင်္လာဘူတော့ဆရာတို့ကစမ်းလို့လည်းခေါ်တယ်သူ့ကိုခေါ်ကစမ်းလို့ခေါ်တယ်နောက်တော့ဘာခေါ်လို့လဲဆိုရှင်တနည်းနည်းခေါ်တဲ့ကမ္ဘာစမ်းစန္ဒာเนาะစန္ဒာစာလို့အဲ့လိုခေါ်တယ်ဟုတ်ပြီနော်အဲ့လိုခေါ်တာလေးတွေ့ရတယ်မယ်အင်္ဂါကြတော့เนาะအဲ့ဒီမှာဆရာတော်တနည်းနည်းကိုဆရာတော်နောက်ထပ်ခေါ်ကြည့်သေးတယ်เนาะဘာလဲဂလုံးလို့လည်းခေါ်တယ်ဘယ်လိုခေါ်သေးလဲဂလုံးနော်တနင်္လာကျတော့ဆရာတော်နောက်တော့နော်အလုပိကတာအင်္ဂါကြားလို့လည်းခေါ်သေးတယ်။အင်္ဂါကျတော့ဆရာတော်ကခဏနောက်တွေ့အလုကတော့ရှင်သေးလို့ခေါ်ဟုတ်တော့ဘာလဲတော့ရှင်သေးသူ့ရောနော်သူ့ဘောပါခေါ်လဲဆိုရှင်နော်အဲဒါဒီမှာဆိုတော့ဆရာကယဝိလို့လည်းခေါ်တယ်နော်ယဝိ။ဒါယဝိလို့ခေါ်တယ်သူရိစ္ဆာလည်းခေါ်တယ်နော်သူရိစ္ဆာလည်းခေါ်တယ်အဲ့လိုပေါ်ရများတယ်နော်အင်္ဂါကြတော့ဆက်တဲ့ဘောမလို့ခေါ်တယ်ဂျိုကူလာလည်းခေါ်တယ်ဟုတ်ပြီနော်နောက်တော့ရှင်သီလို့လည်းခေါ်တယ်နားလည်းနော်သူ့ခေါ်တယ်ငနေရှိတယ်ပေါ့ဘုဒ္ဓဦးကြတော့ဗုဒ္ဓလို့ခေါ်တယ်ဘုဒ္ဓဦးလို့လည်းခေါ်ရဗုဒ္ဓလို့ခေါ်တယ်သူ့ကိုစင်လို့ခေါ်တယ်ဟုတ်ပြီနော်စင်လို့ခေါ်တယ်နားမလည်းသူ့ကိုဗုဒ္ဓနဲ့စင်နဲ့ခေါ်လို့ရှိတယ်နော်ကြာပါပြီကြာတော့ကျွတ်လို့ခေါ်တယ်နော်ဒါဆရာတော်ကိုကျွတ်လို့ခေါ်မယ်သူ့မှာနော်ဒါကဇီဝါလို့လည်းခေါ်မယ်နော်အဲကျွတ်လို့ဇီဝါလို့နော်အဲ့လိုခေါ်မယ်ပြီးတော့ဂူရုဟုတ်ပြီနော်ဂူရုဂျူနော်အဲ့ဒါကိုတဏ္ဍသခင်ဂျူမိတ်ဆွေဂျူအဲ့လိုခေါ်မယ်တောက်ကြကြတော့ပူးလို့ခေါ်မယ်နော်သူ့ကိုခေါ်တာကတော့တောက်ကြနော်အဲ့လိုပဲခေါ်တာရှိတယ်စနေကြတော့ဆရာတော့ငကားလို့လည်းခေါ်တယ်နော်စနေကငကားလို့ခေါ်မယ်နောက်တော့စနေခေါ်တာနော်ဟိုဘောနော်တက္ကရာဘာသာစနေလို့ခေါ်တယ်နော်စနေလို့ခေါ်တယ်နောက်ကယာဟုကြောက်ကဟိုင်းစင်ကြီးသူဟိုင်းစင်ရောက်လို့ခါတယ်ဟိုင်းရောက်ကုံမတွေ့ဘူးဟိုင်းလို့ခေါ်တယ်နော်ကြောက်ကဘာလို့ခေါ်လဲဟိုင်းကြောက်သူရှင်ယာဟုဒီလိုခေါ်မှာဟုတ်ပြီနော်အဲ့တော့ဆရာတို့ကနော်ဂျိုရှစ်ဆုံးနော်ဂျိုဆုဂျိုရှစ်ဆုံးနော်ပြောသမ ्या ပေါ်ပြမှန်သွားတော်ကြွတော်ကြွပြီးစန္ဒရာမှာ
နှစ်အန္တာနေတမွန်နှစ်အန္တာသူကနေနိုင်တော့ဆိုရှင်နှစ်အန္တာနှစ်အန္တာနေတမွန်အဲ့တော့ဘာဖြစ်လဲဆိုရင်နှစ်ရက်တမွန်တက်ဟုတ်ကဲ့နော်နှစ်ရက်ပါလေတမွန်တက်စပြီးအဲ့လိုဆိုထားတယ်နော်နှစ်ရက်တမွန်တက်နေပါဇာတိတစ်ခုမှာတနင်္လာဘလောက်နေလဲဇာတိတစ်ခုတစ်ခုမှာဇာတိတစ်ခုမှာတနင်္လာနှစ်ရက်တမွန်တက်ပဲနေမယ်လက်ကယာရီတစ်ခုမှာတရက်နေနော်ယာရီဆက်ဒီယာရီတစ်ခုမှာလက်က2နာရီနေမယ်လက်ကပါလေ2နာရီနေမယ်နော်အတရက်ဆိုရင်နော်သူကပါလေဆိုရှင်နော်ဒီယာရီဆက်တစ်ခုပတ်တနင်္လာကျတော့နော်2ရက်နဲ့တမွန်တက်ရေဘူးအဖင်ပြောတာလေနော်2ရက်တမွန်တက်တဲ့နေတယ်နော်ပတ်ရံအတွက်နော်ဒီယာတိဆက်ဝင်းကြီးကိုပတ်ရံအတွက်သူရက်ပေါင်း29ရက်နဲ့နော်6နာရီလောက်ပတ်ဟုတ်လားနော်တပတ်ပတ်ဖို့တည်း29ရက်နဲ့6နာရီလောက်ပတ်ဒါကတနင်္လာရက်အသွားနှုန်းလေအင်္ဂါရက်အသွားနှုန်းကြတော့ခုနပြောမယ်ဟုတ်ပြီနော်ဂျိုရှစ်ဆုံးဖို့နော်ပြောသမျှဖို့ပြမိမှန်သွားတော်ကြသည်စန္ဒရာမှာနှစ်အင်းသားနေတမွန်နော်နှစ်အင်းသားနေတမွန်နောက်ပါလေနန္ဒာနေတမွန်နဲ့ဆက်နေမှာနော်နန္ဒာနေတမွန်စင်ပူးနဲ့ဂလုံးမှာစင်ဆိုတာကဘာလဲစင်ဆိုတာကဘိုလ်တူနော်စင်ဘိုလ်တူပူးဘာလဲဆိုရင်တောက်ကြဂလုံးနော်တနင်းမလီဟုတ်လားစင်ပူးနဲ့ဂလုံးမှာနော်စင်ပူးနဲ့ဂလုံးမှာတမ္ပါတာရဲ့စမြင်အဲ့မှာတမာတာမြဲဆိုရင်းဆိုလို့ရှိရင်ယာတိတစ်ခုအတွက်တလလို့ခေါ်တယ်ယာတိတစ်ခုယာတိတစ်ခုကိုပတ်ဖို့ယာတိတစ်ခုခဲမှာခွာတာယာတိတစ်ခုမှာနော်သူကသွားတယ်ယာတိတစ်ခုသွားတယ်ဆိုတော့အန်တာ30အတွက်ဘယ်လောက်လဲဆိုရင်တလအဲ့မှာမာတာဆိုတဲ့စကားလေးပြောလိုက်မယ်မာတာဆိုတာလာမာတာဆိုတာဘာလဲလာနော်အဲ့တော့ဆရာတို့ကစန္ဒာမာတာအဲ့တော့လာနဲ့လာနဲ့သွားတယ်စန္ဒာဆိုတာလာနဲ့သွားတယ်မာတာပြက်ကလေးတူရိယမာတာဆိုတာတူရိယတနည်းနည်းနဲ့သွားတယ်ပြက်ကလေးဆရာတို့မြန်မာနိုင်ငံထုတ်တဲ့ပြက်ကလေးကလာနဲ့သွားတယ်ပြက်ကလေးနော်လာသွားပြက်ကလေးကိုဆရာတို့သုံးပြလာခရစ်ပြက်ကလေးကတော့ဗာပြက်ကလေးလဲဆိုရှင်နေသွားတဲ့ပြက်ကလေးအဲ့တော့နော်အဲ့တော့စင်ပူးနဲ့ဂလုံးမှာတမာတာမြင်းဆွေမယွင်းနော်အဲ့တော့ຢາດີຕະຄູຕະລະແມ່ເນາະຢາດີຕະຄູເນາະຢີບົວແປຕະລະແມ່ດັ່ງນັ້ນເນາະຢາດີຕະຄູບໍ່ລောက်ແດ່ຢາດີຕະຄູຕະລະເປັນຄູແນ່ກະລົງມາຕະມາຕາແມ່ສຸມຍິນເນາະສິນຄູແນ່ກະລົງມາຕະມາຕາແມ່ສຸມຍິນນອກທີ່ເຊັດປ ્યો ແມ່ເນາະຈາລູເນາະນອກທີ່ຄູວ່າບາໄດ້ສຸຊິນເນາະရွှေချင်းသိကေသရာနော်ရွှေချင်းသိကေသရာနော်ကေသရာဆိုတာချင်းသိမင်းမယ်နော်ရွှေချင်းသိကေသရာနှမသာမစွန်းနဲ့သူကဇာတိတစ်ခုကိုနှစ်လသွားမယ်နှစ်လဘယ်လိုလဲနှစ်လဇာတိတစ်ခုအတွက်သူကနှစ်လသွားတယ်ခုနကတနင်္ဂနွေကျိုးဘိုလ်ဘူးကျိုးတောက်ကြကျိုးလဲဆားလဲရှိသူကနှေးတယ်ပေါ့ဟုတ်လားနော်အများဆုံးကလက်ဒုတိယအများဆုံးကတော့တနင်္လာတနင်္လာနေ့ရက်တမွန်တက်ဆိုရှင်နောက်ຢາດີတစ်ခုပြောင်းပြီဟုတ်ပြီနော်အဲ့ဒါအဲ့လိုဆိုထားတယ်နော်တရားဒီကိုနှစ်လကနော်အဲ့တော့ဘာလဲဆိုရှင်ရွှေချင်းသိကေလာနှစ်မာတာမစွန်းလ30ထိန်ထိန်ထွန်းရှိန်ရှိန်ဝန်းတော်ဒီနော်ဆရာတော့နော်တော့ဒါစနေကိုဆရာတော့ခေါ်လို့ရှိတယ်တော်ဒီလို့လည်းခေါ်သေးတယ်နော်တော်ဒီအဲ့ဒါဆိုရှင်လ30တရားဒီကဘယ်လောက်နေလဲတရားဒီလ30လ30လ30ဆိုတော့နှစ်လနဲ့နော်နှစ်နှစ်နဲ့နော်6လနှစ်နှစ်နဲ့ဘယ်လောက်လဲ6လနေတယ်တရားဒီကိုသွားနှစ်နှစ်နဲ့6လနေသူအသွားနှင်းတယ်လုံးနှင်းတယ်ຢາດີတစ်ခုဖြတ်တန်းဖို့အတွက်သူကလပေါင်း30ဖြတ်တန်းတယ်ဟုတ်ပြီနော်လပေါင်း30ဖြတ်တန်းတယ်ဂုရုဂျိုတနစ်စင်ယာဟုမင်း78လီတဲ့ဂုရုဂျိုတနစ်စင်နော်ဂျာလာဘေးဂျိုကတရားဒီကိုတစ်နှစ်နော်တရားဒီဘယ်နှစ်လဲတစ်နှစ်ကိုတရားဒီတစ်နှစ်ပဲအခုဆရာတို့ဒီမှာအခုဆရာတို့ဟိုเนาะကြာတော်လေးဂျိုဘယ်မှာရှိလဲဆိုတော့ကြာတော်လေးဂျိုเนาะအခုဒိဋ္ဌာမှာရှိလို့ရှင်နောက်နေ့ဘယ်ရောက်သွားလဲဆိုရှင်ဓနုနောက်တစ်နေ့
နော်တနည်းဘူးတော့မကာတာမကာတော့လဲကုံစတဲ့ပြန်တရားဒီကိုဘယ်နှစ်နှစ်နေလဲတနှစ်နေတာဟုတ်မနော်တရားဒီကိုတနှစ်နေတာ12လနေတယ်လို့ဆိုတယ်ဟုတ်ပါနော်ရာဟုမင်း18လရာဟုကြတော့18လရာဟုကတရားဒီကိုဘယ်နှစ်လဲတရားဒီ18လကြတယ်18လတရားဒီကိုဖြတ်တန်းဖို့ကြာတဲ့ချိန်က18လတရားဒီကိုဖြတ်တန်းဖို့ကြာတဲ့ချိန်ဘယ်နှစ်လဲ18လနော်18လအဲ့ဒီမှာမှာကြာတို့ကနော်စာမျက်နှာ30ကိုပြန်သွားတခါလာရာဒီခါအညီစံကြမှာအဲ့လာရာဒီမှာဆိုလိုချက်ကလာရာဒီမှာကြာပါပြီဆိုလို့ရှင်တနည်းသွားမယ်တနည်းမင်းဆိုရှင်နော်တရားဒီကိုတလတနည်းလားဆိုရှင်တရားဒီကို2ရက်တမွန်းတဲ့နော်အဲ့လိုဆိုကြတယ်အဲ့ဒီမှာလာရာဒီမှာခါအညီစံကြမှာမှန်နှစ်စာရှေ့နောက်ခွင်လွဲခဲ့ပြီလင်နော်ရနေစင်ရနေပြစင်ရက်ကပင်ကျင့်ဦးပါလေအဲ့မှာရဆိုတာကပူးနဲ့ဘာလဲရတာရဆိုတာကနော်ပူးနဲ့ကြွက်ဟုတ်ပလားနော်အဲ့တော့ပူးနဲ့ကြွက်ဆိုကြာတော်လေးနဲ့တောက်ကြနော်ကြာတော်လေးတောက်ကြအဲ့တော့ရနေစင်အဲ့တော့ဆရာနည်းနည်းပြောအောင်ဟုတ်တယ်နည်းမပြောခဲ့ရသေးဘူးဆရာတို့ကတင်းလူရနော်တင်းလူကယာဒီတစ်ခုပိုင်တယ်ယာဒီတစ်ခုပိုင်တယ်ဟုတ်ပြီနော်တင်းလာကဘယ်ဘယ်ဘယ်ကပိုင်တယ်တင်းလာလည်းတစ်ခုပဲပိုင်တယ်အင်္ဂါဘုဒ္ဓဘူးကြာတော်လေးတောက်ကြဆနေအဲ့ဒါတွေကယာဒီနှစ်ခုပိုင်တယ်နော်ယာဒီနှစ်ခုကြီးပိုင်ကြတယ်သူတို့ကနော်ယာဒီနှစ်ခုပိုင်ကြတယ်ဟုတ်ပြီယာဒီနှစ်ခုပိုင်တယ်အဲ့တော့ဆရာတော်အင်္ဂါဘုဒ္ဓဘူးကြာတော်လေးတောက်ကြဆနေကိုနော်ပြစ္ဆတာဂျူလို့ခေါ်တယ်ဘာဂျူလို့လဲပြစ္ဆတာဂျူလို့ခေါ်တယ်သူတို့ကအချင်းချင်းကြာယာဒီမှာပြောလို့ရှိရင်ယဟယုဒဖြစ်တဲ့အတွက်စစ်ထိုးကြတယ်ဘာလို့ကြလဲယဟယုဒစစ်ထိုးကြအဲ့တော့စစ်ထိုးကြတဲ့ခါကျတော့ဆရာတို့ကဘယ်လိုပြောလဲဆိုရှင်အင်္ဂါဘုရူကြာတဲ့တောက်ကြစနေရတာစစ်ထိုးခြင်းကိုပြည့်တဲ့ဂျိုတွေဒီဂျိုတွေကနော်ဒီဂျိုတွေကကောင်းခင်မှာဆရာတို့ကြည့်လို့ရှင်တစ်ခါတည်းဟာနောက်ဆုတ်နေတယ်လို့ဘက်ကီယာထိုးတယ်ပေါ့နောက်ပြန်သွားနေတယ်လို့ဆရာတို့ကမျက်စိအမြင်လွဲတယ်နော်ဆရာတို့ဒီကဘာဝကြည့်လို့ရှင်မျက်စိအမြင်လွဲတယ်သွားကြည့်လိုက်လို့ရှင်နောက်ဆုတ်နေတယ်လို့ဆရာတို့ကညင်တယ်ဘာလို့ပြောနောက်ကဘက်ကောင်ရဲ့ချက်စုနဲ့သူနဲ့ချင်းကြည့်တဲ့ခါမှာသူကနောက်ဆုတ်နေတယ်လို့ဆရာတို့ကမြင်ရတယ်အဲ့တော့နောက်ဆုတ်တတ်တဲ့ဂျူတွေအဲ့ဒါကိုနောက်ဆုတ်တယ်လို့ဆိုတဲ့ဘက်ပြာထိုးတယ်အဲ့ဒါကိုဆရာတို့ကနော်ဘယ်လင်းစကားနဲ့ပြောလို့ရှိရင်ဝက်ချသွားတယ်လို့ခေါ်တယ်ဘာခေါ်လဲဝက်ချသွားတယ်အဲ့ဒါကိုနောက်ဆုတ်တယ်ဝက်ချသွားတယ်ဒါဆိုရက်ကစားကျင့်တယ်လို့ခေါ်တယ်ဘာခေါ်လဲနော်ရက်ကစားနော်ရက်ကစားကျင့်တယ်လို့ခေါ်တယ်နော်ရက်ကစားကျင့်တယ်ဆိုတာရက်ကဆိုတာကြာရက်ကဆိုတာဘာလဲကြာအဲ့ဒီမှာဆရာတို့ကသင်္ခါရကလည်းရက်ကလည်းခေါ်သေးတယ်နော်ဒီလိုပါလို့ခေါ်ရဲရက်ကလည်းခေါ်သေးတယ်ဟုတ်လားနော်အဲ့ဒါရက်ကသာကျင်းတယ်ကြားကကြားကလူနဲ့တွေ့လို့ရှင်နော်သူကအဲ့လူကိုတိုက်ခိုက်စာရှိတော့သူတိုက်ခိုက်မတိုက်ခိုက်ဘူးဆိုရှင်နောက်ကိုသွားဂျုံပစ်လိုက်တာနောက်ဂျုံပစ်ပြီးသူထွက်ပြေးသွားတယ်ဘောပါတော့အဲ့ဒါကကြားရဲ့အကျင့်အဲ့ဒါကြားရက်ကသာကျင်းတယ်ဆိုရင်ကြားကနောက်ကိုဆုတ်တယ်လို့ဆိုထားတယ်တိဟသာဆိုလို့ရှင်နော်အဲ့ဒါကတိဟသာတိဟသာတိဟသာကျင်းသည်တိဟသာနော်ဆာလုံးနဲ့ဆာလာတိဟသာတိဟသာကျင့်တယ်ဆိုရှေ့ကိုခုံတာရှေ့ဘာဖြစ်လဲခုံတာတိဟသာကျင့်တာဘာလဲရှေ့ကိုခုံတာရက်ကလာကျင့်တာကနောက်ကိုပြက်ခုံတာနော်အဲ့လိုဆိုတာအဲ့ဒါဆာလုံးပြောကျင့်တာဝက်ချသွားတယ်အဲ့ဝက်ချသွားလို့အင်္ဂလိပ်လိုခေါ်တာက refro r e t r o refro g r e t i o n refrigeration နော်ဝက်ချသွားခြင်း refro လောက်တယ်လို့ခေါ်တယ်ဝက်ချနောက်ဆုတ်နေတယ်လို့ဆရာတို့ကကောင်းပြန်မှမြင်ရတာဟုတ်ပြီနော်အဲ့တော့ဆရာတို့ကသူပြောတာကနော်ဆရာတို့ကပြောတယ်ဆိုတော့လာရာဒီမှာခါအညီဆန်ကြမှာအဲ့ဂျူတွေအားလုံးပြစားဂျူငါးလုံးဖြစ်တယ်နော်ကြာတော်ပြီနော်အင်္ဂါဘုဒ္ဓကြာတော်ရေးတောက်ကြရာဆိုတာကပူနဲ့ကြွဲ့နော်တိဟဆိုတာကအင်္ဂါဆင်းစွာဘုဒ္ဓမြက်ကဆိုတာနော်မြက်ကဆိုတာနောက်ကိုဆုတ်တာဟုတ်လားနော်အဲ့တော့အခုကပြစားဂျူငါးလုံးကအဲ့လာရာဒီမှာဒီလာတိုင်းလာတိုင်းတော့လာရာအဲ့ရာဒီတစ်ခုမှာဆရာတို့ကသူတို့သွားနှုံတိုင်းသွားတာရှိတယ်။အဲသွားနှုံတိုင်းကမသွားဘဲနဲ့သွားနှုံနေလျော့သွားတယ်။လျော့သွားရင်လျော့သွားရင်နဲ့နော်အရင်တော့ဆိုကြာတော်ပလေးကျူကကြာတော်ပလေးကျူကဟိုကနော်ဒီကကြာတော်ပလေးကျူဒီမှာရှိတယ်။အရင်တော့ကြာတော်ပလေးကျူဒီမှာရောက်နေတယ်။ဟုတ်ရနော်ကြာတော်လေးကဒိဋ္ဌာရောက်နေတယ်။နောက်တော်တော်လေးကျပြက်ကလေးကနာရှိတဲ့ချက်နောက်၄၅၆လောက်ပြန်တယ်ကြာတော်ပလေးကျဒီပြန်ရောက်သွားတယ်။ဆရာတို့ကနော်လက်ဝဲကြီးသွားမှဆိုတာနောက်ကိုပြန်ဆုတ်သွားတာကိုတွေ့ရတယ်။အဲ့ဒါကိုဆရာတို့ကရက်ကစားကျင့်တယ်လို့ဆိုထားတယ်။ဘာလို့ဆိုထားလဲ?ရက်ကစားကျင့်တယ်။ဒါမှမဟုတ်ရှင်အဲ့ဒါကိုပြောလဲဆိုရှင်နောက်ဆုတ်တယ်လို့ခေါ်တယ်။
ပြီးမှနောက်ဆုံးပြီးမှပြန်ပြီးတော့ရှေ့ပြန်သွားအခုဒီပြန်ရောက်လာနော်ဒီလိုပြန်ရောက်လာဒါလည်းနော်ခုဒါဒိဋ္ဌာယာတွေကိုပြန်ရောက်လာအဲ့တော့ဆိုလို့ရှိရင်ဂျိုးတွေကရှေ့ကိုအစ်စ်အမြဲသွားနေကြတယ်ဒါပေမဲ့နောက်ဆုံးတဲ့အခါတွေရှိတယ်လို့ဆရာတို့ကနော်ဒီလိုသိရမယ်နားလည်လားမသိနော်သိရမယ်အဲ့တော့ဆိုဆရာတို့ခုနော်သိပြီအဲ့တော့ဆရာတို့ဒီမှာမှတ်ထားမယ်တနင်္လာနေ့စနေနော်စနေရာလီစက်ကိုတနစ်ပတ်ရပြီတနင်္လာစနေရာလီစက်ကိုဘယ်နဲ့နှစ်ပတ်လဲတနစ်ပတ်ပြီတရားဒီကိုတလနေတယ်တရားဒီကိုဘယ်နဲ့လာနေလဲတလနေတယ်တနင်္လာဒီစနေရာလီစက်ကို28နှစ်ပိုင်းနှစ်ပိုင်းနောက်ဆို29ရက်6နာရီစတဲ့ပြင်နော်သူ့ရဲ့အနေထားပေါ့နော်ဒါဒီစက်ကို28နှစ်ပိုင်းရက်ပတ်ပြီတရားဒီကို2ရက်တမွန်းတက်နေတယ်2ရက်နဲ့တမွန်းတက်နေတယ်အဲ့ဒါရေဘူးကတွေပေါ့နော်ဒါကတော့အစ်စ်မှန်တော့မဟုတ်ဒါရေဘူးကထည့်ပေးထားတာဟုတ်လားနော်နောက်ကအင်္ဂါဒီ12ရာဒီဆက်ကို2နှစ်ခန့်ပတ်ရပြီတရားဒီကို2လခန့်နေအင်္ဂါဒီ12ရာဒီဆက်ကို2နှစ်ခန့်ပတ်ရပြီတရားဒီကို2လခန့်နေတယ်အဲ့တော့တရားဒီကို2လနေတယ်ဆိုတော့ဆရာတို့အဲ့တော့တွေ့ပြီခုနကကြပြားလေးကြက်ထားမယ်လင်္ကာလေးကြက်ထားမယ်ကြာသာပတိဒီနဘောလူဒီ12ရာဒီဆက်ကို2နှစ်ခန့်ပတ်ရပြီတရားဒီကို2လခန့်နေဤကြာသာပတိဒီ12ရာဒီဆက်ကို12နှစ်ခန့်ပတ်ရပြီတရားဒီကိုစနလခနေဤတနစ်ခနေဤနော်တောက်ကြဒီစနေရာဒီကိုတနစ်ခပတ်ရပြီတရားဒီကိုတလခနေဤစနေဒီစနေရာဒီကို30နှစ်စနေရာဒီကိုဘယ်နှစ်နေလဲ30နှစ်နေရပြီတရားဒီကိုနှစ်နှစ်ပိုင်းပိုင်းနှစ်ခန့်နှစ်နှစ်ခွဲဒါမှမဟုတ်လာပေါင်း30နေရတယ်ရောက်ဒီစနေရာစနေရာဒီကို18နှစ်ခန့်ပတ်ရပြီတရားဒီကိုတစ်နှစ်ပိုင်းပိုင်းနှစ်တနစ်6လဒါမှမဟုတ်18လခန့်နေရတယ်အဲ့လိုရေးထားတယ်နောက်ကခန့်လေးထည့်ပေးထားနော်အဲ့တော့ပြီးလို့ရှိရင်ယာဒီတွေတိလို့ရှိရင်ဆရာတို့ကဘာဝတွေတွားမယ်ယာဒီလက်တိပြီးလက်ဆွဲအကြောင်းလဲတိပြီးနောက်ဘယ်ကိုတွားမယ်ဆိုရင်ဘာဝတွားမယ်နော်ဘာဝ12ပါးကိုတွားအောင်စာမျက်နှာ30မှာဒါလေးဖြတ်လိုက်မယ်ရပြီနော်အဘဝသနပဆရာတို့ဘဝသနပသွားလို့မသွားခင်ဆရာတို့ကလက်တီနီယာနဲ့ပတ်သက်ပြီးတော့ဆရာတို့ခေါ်တဲ့ခေါ်ဝါလေးတွေကိုမှတ်သားထားမယ်လက်တီနော်မိတ္တမှာနေလို့ရှင်အဲ့တဲ့ကိုမိတ္တလက်အခေါ်ရတယ်မိတ္တလက်လို့ခေါ်မယ်မိတ္တလက်နော်အဲ့လားခက်လေးတွေ့မယ်နောက်ဆိုင်လေးတစ်ခုထွက်သွားမယ်နောက်တစ်ခုဆရာတို့ကနော်ပိတ်တရာဒီမှာလက်တွေ့လို့ရှင်အဲ့ဒါကပိတ်တလက်မင်းဘာလက်နဲ့မွေးတယ်နော်ပိတ်တလက်ဘာလက်လဲပိတ်တလက်မိတ်တလက်ပိတ်တလက်နောက်တစ်ခုနော်လက်တစ်ခုရှိမယ်အဲ့ဒါကမေထုံလက်ပါလက်ကစနေရာဒီမှာတည်ကျင်တဲ့နေရာတည်မှာပေါ့ပေါ့ဗျာနော်အဲ့ဒါကိုမေထုံလက်ပြီးတော့နော်လက်တစ်ခုရှိရဲအဲ့ဒါကအစိမ့်တိုင်းပါမယ်ဆိုရှင်ကရကလက်အဲ့ဒါကိုကရကလက်ကရကကိုဒီလိုလဲရေးပါတယ်နော်ဒီလိုလဲရေးပါတယ်နော်အဲ့ဒါလေးနော်ကရကရေးတယ်နော်ကရကပြောနော်ဗာလက်လဲဆိုချက်သိအဲ့ဒါဖြစ်မလဲနော်တိမ်မှာလာအချက်လေးပြလို့ရှိရင်အဲ့ဒါဘာလဲလို့ခေါ်မလဲတိမ်လဲအမင်းကတိမ်လက်ပဲနော်တိမ်တော့ကံရာဒီမှာလာအချက်လေးတွေ့လို့ရှိရင်ဇာတာတောင်မှာတွေ့လို့ရှိရင်အဲ့ဒါဘာလဲလို့ခေါ်မလဲဆိုရှင်နော်အဲ့ဒါကိုကံလက်လို့ခေါ်မယ်အလားတူနော်အလားတူဆရာတို့ဘယ်မှာတွေ့မလဲဆိုရှင်အလားတူပြူရာဒီမှာလက်ကိုတွေ့လို့ရှင်ဇာတာဆောင်မှာပြူရာဒီမှာလက်ကိုတွေ့လို့ရှင်အဲ့ဒါကိုဘာလို့ဆိုရတူလက်လို့ခေါ်မယ်ဘာလို့ခေါ်လဲတူလက်လို့ခေါ်မယ်နောက်ထာနော်ဆရာတို့ကပြည့်စုံအောင်နော်ဆရာတို့ကရေးပြထားမယ်ဒိဋ္ဌာမှာနော်လက်ဆိုတဲ့အဖြာလေးတွေ့လို့ရှင်ဇာတာတောင်တွေ့ရှင်အဲ့ဒါကိုဒိဋ္ဌာလက်လို့ခေါ်မယ်
ဟုတ်ရနော်ဒေသလည်းလို့ခေါ်မယ်နောက်တစ်ခုဆက်သွားမယ်နော်ပြစ်ဆောက်တော့နော်ဆက်တော့ဓနုမှာလက်ကလေးတွေ့လို့ရှင်အဲ့ဒါဘာလက်လဲဓနုလက်ပြီးတော့ဆက်ပြီးတော့သွားမယ်ဆိုရှင်ဒါတွေကနော်ဓနုလက်ပြီးတော့နော်လက်ကမကာရာတွေ့ရှင်အဲ့ဒါဘာလဲဆင်းမကာရာလက်အဲ့လိုခေါ်မယ်နော်မကာရာလက်ပြီးတော့မှကုံညာဒီမှာလက်တွေ့ခဲ့လို့ရှင်အဲ့ဒါကိုဘာလက်လို့ခေါ်မလဲဆိုရှင်ကုံလက်အလားတူပဲမညာဒီမှာဘာလက်တွေ့မလဲဆိုရှင်မညာဒီမှာလက်တွေ့မလဲဆိုရှင်လက်တွေ့မလဲဆိုရှင်အဲ့ဒါဘာလက်ဆိုရှင်မိလဲလို့ခေါ်ပါဟုတ်ပြီနော်အဲ့ဒါမိလက်လို့ဆရာတို့ခေါ်ပါလိမ့်မယ်အဲ့တော့ဒါသာဖတ်ကြည့်မှာလားအခက်လေးပါတာကိုဆရာတို့ကကြည့်ရှုပြီးတော့နော်ဘာလက်နော်ဟာမိသားလက်ပိသားလက်မေထုံလက်ကလကလက်စသဖြင့်အဲ့လိုပြောမယ်ဟုတ်ပြီနော်အဲ့လိုပြောတယ်အလားတူပဲလက်မဟုတ်ဖက်နဲ့လက်မဟုတ်ဖက်နဲ့အလားတူပဲလက်မဟုတ်ဖက်နဲ့စမ်းဖြစ်သွားမယ်ဆိုရှင်နော်အဲ့တော့စမ်းဖြစ်သွားမယ်ဆိုရှင်နော်ဆရာတို့ကဒါလေးကလက်မဟုတ်နဲ့ဒါလေးကိုစမ်းဆိုရတဲ့တင်းဟာဖြစ်လို့ရှင်ဒါမိကစမ်းဘာလို့ခေါ်မလဲသူ့ကိုဘာလို့ခေါ်လဲမိတ္တဆန်လို့ခေါ်မှာပေါ့နော်ဒီမှာဆိုရင်တင်းလာလေးဒီမှာလက်မဝင်နဲ့တင်းလာဖြစ်ရှင်ဘိက္ခာဆန်လို့မခေါ်ပေးဘူးလားခေါ်တယ်ဟုတ်လဲနော်အဲ့တော့ယာတိဒီဘောမူတိဝိခေါ်ရဲခေါ်ပါလာဒီမိတ္တယာဒီမှာရှိရှင်မိတ္တလည်းပိတ္တယာဒီမှာရှိရှင်ပိတ္တလည်းဓနုယာဒီမှာရှိရှင်ဓနုနဲ့ခေါ်ပြီးဆန်ဒီပိတ္တယာဒီမှာရှိရှင်ပိတ္တဆန်ခေါ်မယ်နော်ဘိက္ခာယာဒီမှာရှိရှင်ဘိက္ခာဆန်လို့ခေါ်မယ်နားလည်ပြီနော်ဟုတ်ပြီအဲ့ဒီကအခြေခံစပြီးတော့သွားမယ်တော်ကြနေလက်ပြီးနော်တနေရာတဲ့နေရတယ်လို့ကိန်းသေးပုံသေးဖတ်ချင်လဲမှတ်သွားတတ်တယ်တခါကြီးကြဆရာတို့နော်ဘယ်ရင်တင်တဲ့ခါမှလည်းအလွန်နော်အရေးကြီးတဲ့ချက်တွေ့တယ်အဲ့တော့ဒီအောက်ကဟာလေးဖြတ်ပြီးရောဆရာကနော်ဆရာပြောချင်တဲ့အပိုင်းလေးကိုသွားမယ်အဲ့ပြောချင်တဲ့အပိုင်းကသင်ရမယ့်အပိုင်းကဘာဝ12ပါးဘာဝ12ပါးဘယ်လိုစလဲဆိုတော့နော်စနီးကအရေးကြီးတယ်နော်ဘာဝ12ပါးဘယ်လိုစလဲဆိုတော့စနီးကအရေးကြီးတယ်အဲ့တော့ဆရာတို့ဘာဝ12ပါးရှိတယ်ဘာဝ12ပါးမှာဆရာတို့ခုကြည့်အောင်သံဃာတော်ဆင်မှာယာသီ12ပါးရှိတဲ့ကဲ့သို့ဘာဝ12ပါးရှိသည်တဲ့လက်ရှိသောယာသီကိုတတတမုံတနုဘာဝကိုခေါ်တယ်ဟာဒီလက်ရှိတဲ့ယာသီကိုမိတ္တလက်မိတ္တလက်ဟာလက်ရှိသောယာသီအဲ့ယာဒီကိုခေါ်တဲ့သကယရှိသေးတယ်နောက်ထပ်ခေါ်တဲ့သကယရှိသေးတယ်အဲ့ဒါဘာလဲခါလို့ရှင်ယာဒီကိုတတန့်လို့ခေါ်တယ်သူ့ကိုဘာလို့ဆိုရှင်လက်ရှိလို့ယာဒီကိုနော်သူ့ကိုခေါ်တဲ့အခေါ်ကတတန့်လို့ခေါ်တယ်နောက်ထပ်ခေါ်ကတနုဘာဝလို့ခေါ်တယ်ဘာဝဆိုလဲတနုဘာဝလို့ခေါ်တယ်ဒါလက်ရှိလို့ယာဒီကိုနော်တတန့်သူ့မဟုတ်တနုဘာဝလို့ခေါ်တယ်နားလဲနော်အဲ့တော့ရေကူအဖြစ်ဒီမှာဆက်ကြည့်မယ်ဆိုရှင်မိတ္တလက်မှာနော်ဒုတိယဖွင့်မြောက်ဒါပရမဖွင့်ဒုတိယဖွင့်မြောက်ကိုတော့နှစ်တန်လို့ခေါ်တယ်ဘာလို့လဲခေါ်မလဲနှစ်တန်ဒါကြောင့်လဲသုံးတန်ဘာဝနော်လေးတန်ဘာဝငါးတန်ဘာဝ6တန်ဘာဝ8တန်ဘာဝ7တန်ဘာဝ9တန်ဘာဝ10တန်ဘာဝ11တန်ဘာဝ12တန်ဘာဝဆိုတော့ဒီရှိတယ်ဟုတ်လားနော်အဲ့ဒါဘယ်ဟာကြီးလားဆိုလက်ကကြီးလားမိတ္တကယူတာမဟုတ်ဘူးဘယ်ကယူတာလဲလက်ကယူတာဟုတ်ပြီဒီမှာဆိုရှင်နော်ဒီမှာဆိုရှင်လက်ကဒါပါလဲဆိုရင်သူ့ကိုဘာလို့ခေါ်မလဲဆိုရှင်တဏှဘာဝလို့ခေါ်မယ်ဘာဘာလို့ခေါ်မလဲတဏှဘာဝသူ့ပါလဲတတန်ဘာဝလို့ခေါ်မှာပေါ့နားလည်လားလက်တီရှိရနေတော့ခေါ်တဲ့အခေါ်ပေါ့တော့မိတ္တနဲ့တော့တီရှိပြီးတော့ခေါ်တဲ့ခေါ်လို့ထင်နေဦးမှာဟုတ်ပြီနော်အဲ့တော့ယာတိတပါးရှိတကယ်ဘာဝနှစ်ပါးရှိသည်လက်ရှိသောယာတိလို့ပြောထားတယ်တေချာစာဖတ်တယ်နော်လက်ရှိသောယာဒီကိုတတန့်တုံမုံတနုဘာဝခေါ်သည်လက်မနိုင်လက်တန့်ကြောင်းပြန်အတိုက်တနုနော်တနုပြီလို့ရှင်အဲ့လိုဆရာတို့ကဒီမှာလက်ကနော်ဒါတနုလို့ပြီလို့ရှင်အဲ့ဒါရောကတုံမပြီးတော့ဒါကိုတဖသာဗန္ဓုပုတ္တရနော်ပုတ္တရအာရီပဋ္ဌာနီမရဏတုပကမ္မလာဘရာရလို့ခေါ်ဟုတ်တော့
လက်ကောတနုလို့ခေါ်တယ်လက်ကောဘာလို့ခေါ်လဲတနုခေါ်မယ်လက်ရဲ့ဒုတိယယောက်ခင်ကိုနော်နှစ်တန့်ပါဝါအဲ့နှစ်တန့်ပါဝါဘာလို့ဆိုလဲကတုံဘသုံးတန့်ပါဝါကိုတဟဇလေးတန့်ပါဝါကိုဗန္ဓုငါးတန့်ပါဝါကိုပုတ္တရဆောက်တန့်ပါဝါကိုအာရီခုနှစ်တန့်ပါဝါကိုပထဏီနော်ဒီမှာခုနှစ်တန့်ပါဝါဘာလို့လဲပထဏီရှစ်တန့်ပါဝါကမရဏခုနှစ်တန့်ပါဝါကသုဘဆယ်တန့်ပါဝါကကာမနော်သတ္တရဘာဝကလာဘသတ္တရဘာဝကြာရအဲ့တော့လက်တီရှိရာကိုတနုနောက်ပြီးတော့ organically တလဲစီအခွင့်နေခွင့်နေကိုသွားမှာဟုတ်လားနော်တလဲစီသွားမှာအဲ့တော့ကြောင့်ဆရာတို့ကြည့်မဆိုရှင်လက်မနိုင်လက်တံဒေါင်းကန်တိုင်တနုဘာဝပတုံမဘာဝတဟရဘာဝဗန္ဓုဘာဝပုတ္တရဘာဝအာရီဘာဝပထဏီဘာဝမရဏဘာဝတုပဘာဝကာမဘာဝလာဘဘာဝကြာရဘာဝကိုဘာဝသန္တပါရှိသည်တဲ့ဟုတ်ကဲ့နော်အဲ့ပါဆရာတို့ပြောမှာတတိကုလမသာသဘာနုပုတ္တရအာယုပဋ္ဌိမရသုဘကာမလာဘဗျာယဟုအရမုလေးကြက်ထားဟုတ်လားနော်အဲ့ဒါတော့အလွတ်ကြက်ထားမှာအဲ့တော့အဲ့ဒါကိုထပ်ပြီးရှင်းတန်းလေးဆရာအောက်မှာရေးထားတယ်ဒါဘာသာစကားတစ်ခုသင်ရတဲ့ခါမှာဒီဘာသာကိုနားလဲဖို့အရေးကြီးတယ်ဒီဘာသာစကားရမှာရှေ့ကိုရောက်မှာဟုတ်ပြီနော်လက်နော်တတဘာဝပြီးတော့တနုဘာဝဖော်သည်နောက်တကနှစ်တန်ဘာဝကတုံဝဘာဝဖော်သည်သုံးတန့်ဘာဝကိုတဟဇဘာဝခေါ်သည်လေးတန့်ဘာဝကိုဗန္ဓုဘာဝခေါ်သည်ငါးတန့်ဘာဝကိုပုတ္တရဘာဝခေါ်သည်၆တန့်ဘာဝကိုအာရီဘာဝခေါ်သည်ခုနှစ်တန့်ဘာဝကိုပထဏီဘာဝဟုခေါ်သည်၈တန့်ဘာဝကိုနောဆရာတို့ကမရဏဘာဝခေါ်သည်၉တန့်ဘာဝကိုသူဝဘာဝခေါ်သည်၁၀တန့်ဘာဝကိုကမ္မဘာဝခေါ်သည်၁၇တန့်ဘာဝကိုလာဘဘာဝခေါ်သည်၁၇တန့်ဘာဝကိုဗျာယဘာဝခေါ်သည်အဲ့လိုပြောတာဥပမာပုံစံတစ်ခုပေးထားတယ်တခုကမေထုံလက်ကိုပေးထားတယ်လက်ဒီဘယ်မှာရှိလဲဆိုရင်မေထုံယာဒီမှာရှိတယ်အဲ့တော့တတ္တဘာဝကမေထုံအဲ့ဒါကိုတနုလို့ခေါ်မယ်ကရကကကတုံမဖြစ်သွားမယ်အဲ့ချိန်မှာနော်နောက်တကတိန်ယာဒီကတဟသဘာဝဖြစ်သွားတော့ကံယာဒီကဗန္ဓုဘာဝဖြစ်သွားမယ်နောက်တော့တူယာဒီကပုတ္တရဘာဝဖြစ်သွားပြီနော်နောက်တကဒိဋ္ဌာကအာရိဘာဝဖြစ်သွားမယ်6တန်းနောက်တနုကပထဏီဘာဝဖြစ်မယ်နော်မကာရကမရဏဘာဝဖြစ်မယ်ကုံကသူဘဘာဝကိုတန်းဘာဝဖြစ်မယ်ကမ္မကနော်တက်တန်းဘာဝမညာတိဖြစ်မယ်နောက်တကမိတ္တယာတိကလာဘဘာဝဆတ္တတန်းဖြစ်ပြီးတော့ဆရာတို့ပြိတ္တကဘာဖြစ်လဲဆိုရှင်နော်ဆတ္တတန်းဗျာယဘာဝဖြစ်မယ်အဲ့ဒါဘယ်ကနေမူတရားလဲလက်ကနေမူတည်ပြီးတော့ကောက်တာဟုတ်ပြီနော်လက်ကမူတည်ကောက်တာနောက်ပုံစံတစ်ခုမှပေးထားပါတယ်အဲ့ဒါဘာလက်လဲဆိုရှင်တိန်လက်ဘာလက်လဲတိန်လက်ဟုတ်ပြီနော်လက်ဆိုရလဲတိပီးတိန်လက်အဲ့တော့တိန်လက်ကိုနော်တနုဘာဝတတန်းနောက်တကကံကနော်နှစ်တန်းကတုံကဘာဝနောက်တကတူကသုံးတန်းတဟသဘာဝဒိဋ္ဌာကလေးတန်းဗန္ဓုဘာဝတနုကငါးတန်းပုတ္တရဘာဝအာရိယ၆တန်းနော်ကမ္မဘာဝအဲ့ဒါနော်မကာရရာတိရောက်နေတယ်နောက်တကပထဏီဘာဝခုနှစ်တန်းဘာဝကုံရာစီထဲမှာရှိတယ်မနာရဘာဝရှစ်တန်းဘာဝမင်ရာစီထဲမှာရှိတယ်နော်ကိုတန်းဘာဝသူဘဘာဝအဲ့ဒါဘယ်မှာရှိရဆိုမိဒ္ဒာထဲမှာရှိတယ်ဆယ်တန်းဘာဝကမ္မဘာဝအဲ့ဒါဘယ်မှာရှိရဆိုပြိတ္တမှာရှိတော့သတ္တနာဘာဝနော်လာဘဘာဝကမေထုံရာစီထဲရှိတယ်စန္ဒကဗျာယဘာဝနော်ဗျာယဘာဝနော်အဲ့ဒါစန္ဒတန်းဘာဝအဲ့ဒါကကရကရာစီထဲမှာရှိတယ်ဒါကြောင့်ဆရာတို့မနေ့အခုနော်7နာရီ6နာရီကတော့7နာရီကျော်မွေးတဲ့သူတွေကိုဒီကနေ့ဒီကနေ့เนาะဒီကနေ့တနုနေရဒီမှာရှိတယ်အဲတနုနေရစတင်ပြီးဆရာတို့ယူမယ်မနေ့7เนาะ6ကเนาะ7ခြေကเนาะဘာလက်တွေကရေဝအပြည့်ပြောတယ်6ကနဲ့6နာရီကျော်7နာရီကเนาะမတာရလက်เนาะက7နာရီကเนาะ10နာရီကဘာလက်လဲဆိုရှင်ဆရာတို့ကเนาะအဲ့ဘောပေါ့เนาะကုံလက်เนาะတကနော်ဆယ်နာရီနော်ဆယ်နာရီအတွင်းကဗာလိလေဆိုရှင်ဟာတော့ဆရာတို့မေးလေဖြစ်သွားပဲအဲ့တော့မွေးတဲ့လူတွေမွေးတဲ့လူတွေပြောတာဆရာတို့မနေ့တော့မွေးဖားတဲ့လူ6နဲ့7နဲ့မွေးဖားတဲ့လူကနော်သူ့ဗာလိဖြစ်လို့ဆိုမကာတတ်လည်းဖြစ်မှာပေါ့ဟုတ်လားနော်ဆရာတို့ဆယ်နာရီနော်2နာရီအတွင်းမွေးဖားတဲ့လူကြတော့မိတ္တလည်းဖြစ်မှာပေါ့ဗာလိလေမိတ္တလည်းသူတို့မှလက်တွေမတူတော့ဘူးနားလဲနော်တရထဲမွေးဖားတယ်ဒါပေမဲ့လက်တွေတူလားမတူဘူးဆက်နဲ့လက်ဖြစ်သွားတယ်နားလဲနော်အဲ့တော့ရာပြ12ပါးရှိတဲ့လက်ကတရက်ကိုနော်တရက်24နာရီကိုတစ်ချိန်ပတ်တဲ့အတွက်
လက်ဘယ်နဲ့လက်ရှိမလဲစက်နဲ့လက်အဲ့တော့နှစ်ရာပြီနော်နှစ်နာရီတလက်နှစ်နာရီတလက်သွားတယ်ဒါကြောင့်နေ့တည်းမှာမွေးဖွားတဲ့လူတွေကနော်လက်စက်နဲ့လက်ဖွားတယ်ဒါကြောင့်သူတို့ကရေဝတ်ဖြင့်နော်သူညူရှိလားဆိုရင်သူညူမရှိတော့ဘူးဟုတ်လားနော်တရက်တည်းဖွားတယ်ဒါပေမဲ့သူတည်းဖြစ်တဲ့နေ့တည်းကလုံးဝဖွားချတယ်နားလဲနော်အဲ့တော့ဘာဝါးတွေကောက်တဲ့ခါကျတော့လက်ကနေစတော့လက်ကတော့တနူးကတုံကနော်ဒီအရဆိုရင်တနူးကတုံကသာသာဗန္ဓုလို့ကောက်လို့ရှိရင်ဒီမိင္ကဆိုရင်တနူးကတုံကသာသာဗန္ဓုပုဒ္ဒရာအာယိပရဏိမနာသုဘကမ္မလာဘညာဆိုအဲ့လိုကောက်မှာပေါ့ဘယ်ကနေကောက်တာလဲလက်ကမူတည်ပြီးတော့ကောက်ဟုတ်ပြီနော်အဲ့လိုတိထားမယ်အဲ့တော့ဆရာတို့ကနေ့နော်ဟောပေါ့နော်ကနေ့ကတော့ဆရာတို့ရပောင်းတော့ဟောပေါ့နော်26ရက်ဖြစ်ပြီးတော့သင်္ကသပိုင်းလေးပြီးသွားတယ်မနေ့ပြန်ရတော့ Sunday ရပ္ပစံဒီကိုဆရာနော်တရက်ပိတ်နားလည်တာမသိနော်။တန်ဒီတရက်ပိတ်ပြီပဲ။ဟုတ်လား။အဲ့တော့ဒီအချိန်မှာဆရာတို့သင်္ကန်းသားတွေစွတ်မောင်းနေလို့ရှိရင်ပြီးသွားတတ်တယ်နော်။ပြီးသွားတတ်တယ်။အချိန်ဘလောက်မှငါဖြစ်သွားတတ်တယ်။အဲ့တော့ဆရာကနော်တရက်ကိုပြန်ပြီးမယ်။အဲ့တရက်နော်။ဒီမင်းဖြစ်တနင်္ဂနွေကိုတော့ဆရာတို့ခွတ်တဲ့သင်္ကန်းသား၄ဘိုင်းကိုအပြန်လာနော်တိကျလုပ်ပါ။နောက်ရက်တိကျတော့ဆရာကသင်သွားတဲ့ခါကျတော့ရှော့ရှော့ချူချူရှေ့ကိုလိုက်လို့ရတယ်။ဆရာအတင်းပြေးလို့ရှိရင်အနောက်ကတပည့်ကလိုက်နေမှာမဟုတ်ဘူး။ဘောပေါ့နော်အဲ့ဒါကြောင့်ဆရာအတက်အနာပြိမယ်ကြည့်ခဏတော့ဒီလောက်ပဲနော်